အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်အရှင်ဇနီးနဲ့ရတဲ့ချစ်သူရဲ့သမီးလေးတွေပါခေါ်ပြီးပါဝရီရဲ့ကူးနေတဲ့ပူဇော်ပြုခင်ရဲ့ဗီဒီယိုဖိုင်လေးအကြောင်းကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးတို့ရဲ့ပူဇော်ပြုခင်ကတော့လက်တလုံးမှာသူမလက်ထမဲ့ကိစ္စနဲ့ပတ်သက်၍စိတ်ဝင်စားနေကြတာပေါ့ခင်ဗျာသူမကိုတောင်းရတဲ့ပုံတွေပြီးသူမချစ်သူရဲ့နောက်ကျောင်းတွေထွက်ပေါ်လာခဲ့တာပေါ့ခင်ဗျာဝေဖန်တဲ့ပရိသတ်တွေလည်းများစွာရှိသလိုသူမဘက်ကယက်တီပေးတဲ့ပရိသတ်တွေလည်းရှိပါတယ်သူမကိုယ်တိုင်ကလည်းကျင်းနှက်စွာနဲ့ခင်မွန်လောင်အဖြစ်ရွေးချယ်ခဲ့တာပေါ့ခင်ဗျာလက်ထမဲ့အချိန်နဲ့ရက်တွေကိုတော့ပရိသတ်တွေကိုမချပြသေးတာပဲဖြစ်ပါတယ်ခုချိန်ကလေးကနေသူမတို့ရဲ့လက်ထပ်ပွဲအတွက်ပြင်ဆင်နေပြီပဲဖြစ်ပါတယ်ခုဆိုရင်တော့သူတို့နေအောင်ဟာပါဝတီပုံလေးတွေရက်ကူးနေပဲဖြစ်ပါတယ်ဒီမှာဝတ်စုံလေးနဲ့နှစ်ယောက်သားကြည်ကြည်နူးနူးတွေ့နေရတာပေါ့ခင်ဗျာဘလို့နေတော့ချစ်ဖို့ကောင်းနေလဲဆိုတာကတော့ပရိသတ်ကြီးတို့ရေဗီဒီယိုလေးကိုကြည့်ပြီးအားပေးသွားကြပါဦးခင်ဗျာ